မင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူတော်အဖြစ်မျှဝေပေးချင်တာကတော့ကားရဲ့ engine တွေကိုနှိုးပေးတဲ့ starter motor တွေကဘာကြောင့်ပျက်စီးရတာလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတော်အဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ် starter motor ဆိုတာကတော့ကား engine အတွက်မရှိမဖြစ်လိုအပ်တဲ့ပစ္စည်းပဲဖြစ်ပါတယ်ကားတစ်စီးကိုနှိုးဖို့အတွက် starter motor ကနေပြီးတော့ engine ရဲ့ flywheel ကိုလဲပတ်စေပြီးတော့ engine ကိုနှိုးပေးတာပဲဖြစ်ပါတယ်manual gear ပဲဖြစ်ဖြစ် auto gear ပဲဖြစ်ဖြစ် starter motor ကလိုအပ်တာပဲဖြစ်ပါတယ်တချို့ရဲ့ hybrid ကားတွေမှာကတော့ starter motor မပါဝင်ဘဲနဲ့ hybrid စနစ်ကနေပြီးတော့ engine ကိုနှိုးပေးတာပဲဖြစ်ပါတယ်ဒါပေမဲ့ပုံမှန်ကားတွေမှာဆိုလို့ရှိရင်တော့ starter motor ကပါဝင်တာပဲဖြစ်ပါတယ် manual ကားတွေမှာကတော့ကားကိုတွန်းနှိုးလို့ရပေမဲ့လည်း auto gear ကားတွေမှာ starter motor မှာပြစ်ချက်ရှိတဲ့အခါမှာလုံးဝတွန်းနှိုးလို့ရမှာမဟုတ်ပါဘူးဒါကြောင့်မို့မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ starter motor ရဲ့ပျက်စီးစေတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့ဘုသူတော်ဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ starter motor ရဲ့ဖွဲ့စည်းတည်ဆောက်ပုံကိုဘုသူတော်ဖြစ်မျှဝေပေးချင်ပါတယ် starter motor မှာဆိုရင်တော့ဒီနေရာက motor ပဲဖြစ်ပါတယ်ဒီနေရာကတော့ solenoid အပိုင်းပဲဖြစ်ပါတယ်ဒီနေရာကတော့ clutch အပိုင်းပဲဖြစ်ပါတယ်ဒီနေရာလေးကတော့ starter motor ရဲ့ pinion ပဲဖြစ်ပါတယ် flywheel နဲ့ချိတ်ဆက်ပေးတဲ့ pinion ပဲဖြစ်ပါတယ်ဒါကတော့ starter motor ရဲ့အတွင်းထဲကဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒီနေရာလေးကတော့ solenoid ပါဒီနေရာကတော့ motor ပဲဖြစ်ပါတယ်ဒီနေရာကတော့ lever fork ပဲဖြစ်ပါတယ်ငယ်လို့ starter motor ကိုအလုပ်စေတဲ့အခါမှာပထမဦးဆုံးအနေနဲ့ solenoid ကလုပ်တာပဲဖြစ်ပါတယ် solenoid လုပ်တဲ့အခါမှာဒီနေရာမှာရှိနေတဲ့ plancher လေးကိုနောက်ကိုဆွဲတဲ့အခါမှာဒီနေရာမှာရှိနေတဲ့ shift fork လေးကဒီမှာရှိနေတဲ့ pinion ကိုရှေ့ကိုတွန်းထုတ်တာပဲဖြစ်ပါတယ်အဲ့လိုမျိုးတပြိုင်နက်တည်းဒီနေရာမှာရှိနေတဲ့ solenoid ရဲ့အတွင်းထဲမှာ contact point ရှိပါတယ်ဘက်ထရီကနေပြီးတော့ဓာတ်ရိုက်လာတဲ့ plug B ကနေရာမှာရှိနေတဲ့ contact point ကိုထိပြီးတော့ motor ကိုလဲပတ်စီတာပဲဖြစ်ပါတယ်အဲ့လိုပုံစံမျိုး motor ကလည်းလဲတယ် pinion လေးကလည်းရှေ့ကိုထွက်သွားတဲ့အခါမှာ flywheel နဲ့ချိတ်ဆက်ပြီးတော့ engine ကိုနှိုးပေးတာပဲဖြစ်ပါတယ်ဒါကတော့ပုံမှန် motor တွေမှာဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံနဲ့အတူတူပဲဖြစ်ပါတယ်ဒီနေရာမှာ carbon brush တွေပါမယ်ဒီနေရာတွေကတော့ field coil နဲ့ housing ပဲဖြစ်ပါတယ်အတွင်းထဲမှာဆိုရင်တော့ armature ပါဝင်မှာပဲဖြစ်ပါတယ်ဒါကတော့ starter motor နဲ့ flywheel ရဲ့ပုံစံပဲဖြစ်ပါတယ်ဒီနေရာကတော့ drive blade သို့မဟုတ် flywheel ပဲဖြစ်ပါတယ်ဒါကတော့ starter motor ရဲ့ pinion ပဲဖြစ်ပါတယ်တော့ကို start ဆိုတဲ့အနေအထားကိုလှည့်လိုက်တဲ့အခါမှာ motor ကလည်းလဲတယ်ဒီမှာရှိနေတဲ့ pinion ကလည်းရှေ့ကိုထွက်လာပြီးတော့ flywheel ကိုချိတ်ဆက်မှာပဲဖြစ်ပါတယ်ဒီနေရာလေးမှာဇောင်းလေးတွေတွေ့ရမှာပဲဖြစ်ပါတယ်ဒါကတော့ flywheel တွေကို pinion ကလွယ်ကူကူဝင်ရောက်ပြီးတော့ချိတ်ဆက်ဖို့အတွက်ကိုဇောင်းလေးတွေသိမ်းမိထားတာပဲဖြစ်ပါတယ်ဒါဆိုရင် starter motor ရဲ့လှုပ်ပုံလေးကိုဗီဒီယိုဖိုင်လေးနဲ့လေ့လာကြည့်ကြရအောင်ဒါကတော့ starter motor ပဲဖြစ်ပါတယ်ဒီဟာကတော့ engine ပဲဖြစ်ပါတယ်ဒီနေရာကတော့ flywheel ပဲဖြစ်ပါတယ်ဒီလိုအနေထားဆိုရင်တော့ starter motor ကသူ့ရဲ့ pinion က flywheel နဲ့ချိတ်ဆက်နေတဲ့အနေအထားပဲဖြစ်ပါတယ် engine နိုးသွားတဲ့အခါမှာဒီညမှာရှိနေတဲ့ pinion လေးကနောက်ကိုပြန်ပြီးတော့ရွေ့သွားတယ်ဒီလိုပုံစံမျိုးနဲ့လှုပ်ပေးနေတာပဲဖြစ်ပါတယ်ဒါကတော့ starter motor ရဲ့အတွင်းထဲကဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒီနေရာလေးကတော့ motor ပဲဖြစ်ပါတယ်ဒီနေရာကတော့ solenoid ပဲဖြစ်ပါတယ်ဒီနေရာကတော့ contact point ပဲဖြစ်ပါတယ်ဒီနေရာကတော့ pinion မှာဒါကတော့ flywheel နဲ့ချိတ်ဆက်မဲ့ pinion ပဲဖြစ်ပါတယ်ဒါဆိုရင်သူတို့ရဲ့လှုပ်ပုံလေးကိုလေ့လာကြည့်ကြရအောင်solenoid လုပ်တဲ့အခါမှာဒီလိုပုံစံမျိုးနဲ့လှုပ်ပေးနေတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုး solenoid ကလှုပ်တဲ့အခါမှာဒီနေရာမှာရှိနေတဲ့ contact point ကိုထိတဲ့အခါမှာဘက်ထရီကလာတဲ့လျှက်စစ်ကဒီနေရာက contact point ကနေပြီးတော့ motor ကိုလဲပတ်စီတာပဲဖြစ်ပါတယ် motor ကိုလျှက်စစ်ပြီးတော့ motor ကိုလဲပတ်စီတာပဲဖြစ်ပါတယ်တပြိုင်နက်တည်းနဲ့ solenoid ကဒီလိုပုံစံမျိုးရွေ့သွားတဲ့အတွက်ဒီနေရာမှာရှိနေတဲ့ shift fork shift lever လေးကရှေ့ကိုတွန်းထုတ်တဲ့အခါမှာ pinion က flywheel နဲ့ချိတ်ဆက်စီတာပဲဖြစ်ပါတယ်ဒီအနေထားဆိုရင်တော့ motor လည်နေတဲ့အနေထားပဲဖြစ်ပါတယ်ဒီမှာရှိနေတဲ့ pinion လေးက flywheel နဲ့ချိတ်ဆက်ပြီးတော့ engine ကိုနှိုးပေးတာပဲဖြစ်ပါတယ်ဒါကတော့ motor ရဲ့အတွင်းထဲပဲဖြစ်ပါတယ်တချို့ရဲ့ motor တွေမှာဆိုရင်တော့ planetary gear unit ကိုအသုံးပြုထားတာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ motor ရဲ့ယုံအားလို့ခေါ်တဲ့ torque ကိုပို့ပြီးတော့မြင့်တင်ဖို့အတွက်ကို planetary gear unit ကိုအသုံးပြုထားတာပဲဖြစ်ပါတယ်motor ကိုဓာတ်ရိုက်လဲပေးတာမဟုတ်ပါဘူးတချို့ရဲ့ motor တွေမှာကတော့ဓာတ်ရိုက်လဲပေးပါတယ်ဒါပေမဲ့ planetary gear unit ကိုအသုံးပြုထားတဲ့ motor တွေမှာကတော့ motor ကတော့အလုံးသေးလေးပဲဒါပေမဲ့ motor ရဲ့လဲအားကိုယူပြီးတော့မှသူ့ရဲ့ယုံအားကို planetary gear unit နဲ့တိုးပေးထားတာပဲဖြစ်ပါတယ်ဒီပုံစံမှာဆိုရင်တော့ internal gear လို့ခေါ်တဲ့ ring gear ကအသေးပဲဖြစ်ပါတယ်တချို့ရဲ့ motor တွေမှာဆိုရင်တော့ ring gear ပြတ်တဲ့ပြဿနာကိုမကြာခဏကြုံတွေ့ရတာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ ring gear က
fiber နဲ့ပြုလုပ်ထားတာပဲဖြစ်ပါတယ်ဒါကြောင့်မို့ fiber မှာအသွားလေးတွေပုံပြီးတော့အသွားလေးတွေတုံပြီးတော့မော်တာကောင်းကောင်းအလုံးမလုပ်တဲ့ပြဿနာကိုမကြာခဏကြုံတွေ့ရတာပဲဖြစ်ပါတယ်ဒီရဲ့အတွင်းထဲမှာဆိုရင်လည်းသူ့ရဲ့ချောစီကိုထည့်ပေးထားတာပဲဖြစ်ပါတယ်ဒါကတော့ starter motor တွေပျက်စီးရတဲ့အများဆုံးအကြောင်းရင်းတွေပဲဖြစ်ပါတယ်နံပါတ်1 starter motor ပေါ်ကိုစီတွေယိုစိမ့်ခြင်းနံပါတ်2မကြာခဏအင်ဂျင်နှိုးရခြင်းနံပါတ်3ဇက်တိုက်စတက်မှွေခြင်းနံပါတ်4 starter motor တွေကိုရေဝင်ခြင်းတို့ပဲဖြစ်ပါတယ်ဒါကတော့ starter motor မှာအများဆုံးပျက်စီးရတဲ့အကြောင်းရင်းတွေပဲဖြစ်ပါတယ်ဒါဆိုရင်တစ်ခုချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်နံပါတ်1အနေနဲ့ကတော့ starter motor ကိုစီတွေယိုစိမ့်ခြင်းပဲဖြစ်ပါတယ်အင်ဂျင်ဝိုင်ပဲဖြစ်ဖြစ်တခြားသောစီတွေပဲဖြစ်ဖြစ် starter motor ပေါ်ကိုယိုစိမ့်တဲ့အခါမှာ starter motor ရဲ့အတွင်းထဲကိုဝင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင် solenoid တွေအတွင်းထဲဒါမှမဟုတ်ရင် socket တွေအတွင်းထဲဝင်တာပဲဖြစ်ဖြစ်လျှက်ကူးစနစ်မှာပြစ်ချက်ရှိနေပြီးတော့ starter motor မို့လည်းပျက်စီးစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ starter motor ပေါ်ကိုစီတွေယိုစိမ့်မှုမရှိအောင် view site ပေးရမှာပဲဖြစ်ပါတယ်တကယ်လို့စီတွေယိုစိမ့်မှုရှိနေတယ်ဆိုလို့ရှိရင်လည်းယိုစိမ့်တဲ့နေရာကိုပြုပြင်ပေးရမယ်ပြီးရင် starter motor ကိုလည်းတန်ရှင်းလုပ်ပေးရမှာပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့မကြာခဏအင်ဂျင်နှိုးရခြင်းပဲဖြစ်ပါတယ်မကြာခဏအင်ဂျင်နှိုးရခြင်းဆိုတာကတော့ခီးတို့မောင်းနှင်ခြင်းကိုဆိုလိုခြင်းဖြစ်ပါတယ်ဥမာအနေနဲ့မိတ်ဆွေကမြို့ရင်းကိုပဲမောင်းတယ်ဒါမှမဟုတ်ရင်ခီးတို့ပဲမောင်းနေတဲ့အခါမှာ starter motor ကိုခဏခဏနှိုးပေးရတယ်အဲ့လိုပုံစံမျိုး starter motor ကိုခဏခဏနှိုးပေးရတဲ့အခါမှာလည်း starter motor ရဲ့ကာဗွန်တွေတူတာပဲဖြစ်ဖြစ် starter motor ရဲ့ solenoid တွေကလည်းမကြာခဏလုံးလုံးရတာဖြစ်တဲ့အတွက်ကို starter motor ရဲ့သက်တမ်းကိုလည်းတိုးစီနိုင်တာပဲဖြစ်ပါတယ်ဒါအပြင်အင်ဂျင်မနိုးတဲ့အတွက်ကို starter motor ကိုမကြာခဏမှွေနေရတယ်ဒီလိုပြဿနာကြောင့်လည်း starter motor ရဲ့သက်တမ်းကိုတိုးစီနိုင်တာပဲဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့ဇက်တိုက်စတက်မှွေခြင်းပဲဖြစ်ပါတယ်ဒါကလည်းမိတ်ဆွေတို့ကိုအထက်မှာရှင်းပြခဲ့သလိုပဲအင်ဂျင်ကနှိုးရခက်တာဒါမှမဟုတ်ရင်အကြောင်းမျိုးမျိုးကြောင့်အင်ဂျင်နှိုးဖို့ခက်ခဲတဲ့အခါမှာ starter motor ကိုဇက်တိုက်မှွေတယ် starter motor ကိုဇက်တိုက်မှွေရင်းနဲ့ starter motor ကပူလာတယ်အဲ့ဒီပြဿနာကြောင့်လည်း starter motor ကိုအပြတ်မြန်စေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ starter motor တွေကိုဇက်တိုက်မှွေဖို့လိုအပ်လာတယ်ဆိုရင်ခဏနားပြီးတော့မှပြန်ပြီးတော့မှွေပေးရမှာပဲဖြစ်ပါတယ်ဇက်တိုက်မှွေခြင်းကိုရှောင်ကျဉ်ပေးရမှာပဲဖြစ်ပါတယ်ခါလီကြရင်ကာဗွန်ဂျိုးစီးတဲ့အခါမှာအတွင်းထဲမှာရှိနေတဲ့စီးရီကိုကုန်အောင်စတက်ကိုအချိန်ကြာကြီးမှွေတယ်အဲ့ဒီအခါမှာ starter motor ပူသွားစေနိုင်တာပဲဖြစ်ပါတယ်အဲ့လိုအနေထားမျိုးဆိုရင်တော့ starter motor ကိုမှွေမယ်ပြီးရင်ပြန်ပြီးတော့ရက်မယ်ပြီးတော့မှသာ starter motor အေးတဲ့အချိန်လောက်မှသာပြန်ပြီးတော့မှွေပေးရမှာပဲဖြစ်ပါတယ်ဒါကြောင့်မို့ starter motor ကိုဇက်တိုက်မှွေခြင်းကနေပြီးတော့ရှောင်ကျဉ်ပေးရမှာပဲဖြစ်ပါတယ်တကယ်လို့အကြောင်းမျိုးကြောင့် starter motor ကိုမှွေပြီးတော့အင်ဂျင်ကနှိုးပေးမယ်လဲအင်ဂျင်မနှိုးဘူးဆိုရင်မနှိုးရတဲ့အကြောင်းရင်းတွေကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့ starter motor တွေကိုရေဝင်ခြင်းပြစ်ချက်ပဲဖြစ်ပါတယ်ဥပမာအနေနဲ့ရေတင်နေတဲ့လမ်းတွေမှာကားကိုဖြတ်မောင်းတဲ့အခါမှာအကြောင်းမျိုးကြောင့် starter motor တွေကိုရေဝင်စေနိုင်တာပဲဖြစ်ပါတယ် starter motor တွေကိုရေဝင်နေဆိုရင်တော့ starter motor က short ဖြစ်ပြီးတော့လောင်စေနိုင်တာပဲဖြစ်ပါတယ်ဒီလိုအနေထားဆိုလို့ရှိရင်တော့ starter motor ကိုဖြုတ်ပြီးတော့ရေကို6သွေးအောင်ပြုလုပ်ပေးရမှာပဲဖြစ်ပါတယ်ဒါကတော့ starter motor ရဲ့ပြစ်ချက်တွေပဲဖြစ်ပါတယ်စတက်မှွေပေမဲ့လည်း starter motor ရဲ့လေတံကိုမကြားရခြင်းနောက်တစ်ချက်ကတော့ starter motor ရဲ့အတန်ကအရန်ကျန်းနေရင်ဒါမှမဟုတ်ရင်တော့ starter motor ရဲ့လေပတ်မှုကနှီးနေခြင်းတို့ပဲဖြစ်ပါတယ်ခါလေးကြရင် starter motor ကတော့လေတယ်ဒါပေမဲ့သူ့ရဲ့ top လို့ခေါ်တဲ့ယုံအားကျတဲ့အခါမှာလည်းအင်ဂျင်ကိုနှိုးမရဘဲနဲ့အင်ဂျင်ကအီနေတဲ့ပုံစံမျိုးလည်းဖြစ်စေနိုင်ပါတယ်ဒီလိုနေထားဆိုရင်တော့ starter motor ကိုဖြုတ်ပြီးတော့စစ်ဆေးရမှာပဲဖြစ်ပါတယ်ဆိုလိုလိုက်ပဲအားနေနေရလား starter motor ရဲ့ motor ဘိုင်းပဲအားနေနေရလားဒါမှမဟုတ်ရင်carbon brush ကြီးပဲတူနေရလားဆိုတာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်ခါလေးကြရင် slip ring လို့ခေါ်တဲ့ကြီးကွင်းတွေပါသွားတဲ့ပြစ်ချက်ကြောင့်လည်း starter motor ကောင်းကောင်းမလဲတဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသဒ္ဓအဖြစ်မျှဝေပေးခဲ့တာကတော့ဘာကြောင့် starter motor တွေပျက်စီးတွေရလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသဒ္ဓအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ